Hello အားလုံးပဲမင်္ဂလာပါအခုဗီဒီယိုလေးမှာပေါ့နော်constructor တွေဘယ်လိုလုပ်လို့လဲဆိုတာလေ့လာကြည့်အောင်အခုဒီမှာ class နှစ်ခုရှိတယ် car class ရယ် main class ရယ်နှစ်ခုရှိရပါတော့ okay စာရေးလိုက်အောင်ပေါ့နော် car class ထဲမှာပါတယ်ပါမလဲပေါ့ name ပါမယ်ပေါ့နော် car name နာမည်တွေပါမယ်ပြီးရင် private ဆိုပါတော့နော်သူရဲ့တန်ဖိုးပေါ့ car တန်ဖိုးဘယ်လောက်လဲပေါ့ okay အဲ့ဆိုရင် main method ထဲမှာဒီ car object ဆောက်ကြည့်အောင်ပေါ့နော် car ဆိုပြီးတော့ object ဆောက်လိုက်တယ် keyword ကတော့ new keyword ဆိုသုံးပါတယ်ပေါ့နော် car ဆိုပြီးတော့သုံးပါတယ်ဒါက no argument constructor လို့ခေါ်ပါတော့ဒါ object ကို create လုပ်တဲ့အချိန်မှာအရင်ဆောက်သွားတဲ့ဟာက no argument constructor နဲ့ဆောက်သွားတယ်သူက default အနေနဲ့ပါတယ်ပေါ့ okay အဲ့ဒါဆိုရင်ဒီမှာ load say out function print alarm function နဲ့ထုတ်ကြည့်အောင်ပေါ့နော် say out ဆိုပြီးတော့ okay အဲ့ဒါဆိုရင် car name ပဲဆိုပါစို့အဲ့ဆိုရင် car.name ပေါ့ဘာထွက်လာမလဲပေါ့နော်ကျွန်တော်စွမ်းကြည့်မယ်လောလောဆယ်ဘာမှထည့်မထားဘူးပေါ့နော်ဒီထဲမှာဘာမှထည့်မထားဘူးကျွန်တော် run ကြည့်မယ်ပေါ့နော် okay ဒီမှာ na ဆိုပြီးထွက်လာတယ်ပေါ့ပြောချင်တာကဒီ car ဆိုပြီးတော့ဒီဟာကြီးကို object ကြီး create လုပ်လိုက်တယ်ပေါ့နော်ဒါကြီးက object တက်တက်ပဲရှိသေးတာပေါ့အထဲထဲမှာဒီ value တွေကိုဘာမှမထည့်ရသေးဘူး name တို့ price တို့တန်ဖိုးတွေကိုဘာမှမထည့်ရသေးဘူး value မထည့်ရသေးဘူးအဲကြောင့်မလို့ဒီကတန်ဖိုးကနားအနေနဲ့ထွက်လာတယ် okay no argument constructor ကိုဘယ်လိုသုံးလဲဆိုတော့ public ပြီးရင် class name ကစားခွင့်ပေးတာပဲပေါ့နော်သူ့မှာ return value မရှိဘူး return type မရှိဘူး void လည်းမရှိဘူးstring လည်းမဟုတ်ဘူးပေါ့နော် integer လည်းမဟုတ်ဘူးသူ့မှာ data type မရှိဘူးပေါ့ return data type မရှိဘူး constructor ရဲ့ဒီဆောက်ပုံကဒီတိုင်းပဲပေါ့နော်အဲ့ဒါကို no argument constructor လို့ခေါ်တယ် no argument constructor လို့ခေါ်ရပါတော့ okay အဲ့ဆိုရင်ဒီထဲမှာ object ကို create လုပ်ပြီးသွားပြီပေါ့နော် okay ဒီထဲမှာဘာတုံးကြည့်မလဲပေါ့ဒီထဲမှာတခု assign လုပ်ကြည့်ပါပေါ့ name ဆိုပြီးတော့ car ကို Toyota ပေါ့ okay ဒါဆိုရင်ဒီကောင်စမ်းကြည့်မယ်ပေါ့နော်သူရဲ့ name ဘာထွက်လာမလဲပေါ့ okay ဒီမှာဆိုရင် Toyota ဆိုပြီးတော့ create လုပ်သွားရပေါ့သူကဒီမှာ object create လုပ်သွားတယ် no argument constructor ထဲမှာကြည့်ကြည့်မယ်ပေါ့နော်ကြည့်တဲ့အချိန်မှာဒီထဲမှာ name.toyota ဆိုပြီးတော့ထည့်သွားရပါတော့ဒီမှာဆိုရင် name equal toyota ပေါ့အဲဆိုရင်ဒီ name ဆိုတဲ့ဒီ name ဟိုပါပေါ့နော်ဒီ property တွေကိုပေါ့နော်ဒီ value assign လုပ်သွားတာပေါ့ okay တကယ်ဟိုမှာဆိုရင်တော့ this နဲ့သုံးရမယ်okay constructor ဒီမှာဆိုလို့ရှိရင် this နဲ့သုံးရမယ် this keyword ရဲ့အသုံးပြုပုံကို video လုပ်ပေးထားရပါတော့အဲ့မှာသွားကြည့်ပါ okay ဒီတိုင်းသုံးရမယ်ပေါ့နော်နောက်တစ်ခုထပ်ပြီးတော့ assign လုပ်မယ် this dot price ပေါ့ this ဆိုတာကဒီ class ရဲ့ပေါ့နော်ဘိုင်နဲ့ဟာပေါ့ဒီ class ထဲမှာရှိတဲ့ဒီဟာတွေသုံးလို့ရတယ်ပေါ့နော် okay price တဲ့ကိုဆိုပါဆိုဒီကောင် traffic ဆိုတော့9000ဆိုပါဆို US ဒေါ်လာတလောက်ဆိုပါဆို okay အဲ့ဒါဆိုရင်ဒီမှာ1နေတော့ပြနေတယ်ဘာလို့ပြရလဲဆိုတော့မှားရေးလို့ပါဒီမှာ string code ကြီးနဲ့ရေးထားတယ်ဒီကောင် double value ပါ okay အဲ့ဆိုရင်ဒီမှာ print ထုတ်ကြည့်မယ်ပေါ့သူရဲ့တန်ဖိုးကို price ထုတ်ကြည့်မယ် Toyota ဒီမှာသူရဲ့တန်ဖိုး9000 6ဆိုပြီးတော့ထွက်လာတယ်ပေါ့နော် okay ဒီကောင်က no argument constructor ပေါ့ okay အဲ့ဆိုရင်ဒီ value နှစ်ခုကိုအခြား argument constructor တွေသုံးကြအောင်ပေါ့ public သူရဲ့ parameter ဘယ်နှခုလက်ခံလဲပေါ့ okay ဒီမှာနှစ်ခုရှိတယ်ပေါ့နှစ်ခုရှိတယ်ပေါ့နှစ်ခုတစ်လုံးသွင်းကြည့်အောင် name okay price okay အဲ့ဆိုရင် this dot name နဲ့ကိုဒီ name ထည့်မှာပေါ့နော် name ဆိုတာထည့်မယ်ပြီးရင် this dot price တဲ့ကို price ထည့်မယ် okay ဒီမှာဆိုရင် no argument constructor မသုံးတော့ဘဲနဲ့ do argument constructor သုံးကြည့်မယ်ပေါ့ Toyota okay ဒီလောက်ပေါ့နော်အဲ့ဆိုရင်သူ့ရဲ့တန်ဖိုးကဘာထွက်လာမလဲပေါ့နော် do argument constructor ဆိုတော့ဒီထဲမှာသုံးထားရပါတော့ဒီထဲမှာသူ့ရဲ့ value ကိုဒီမှာတန်ဖိုးတွေကို assign လုပ်ထားရပါနော်
Okay run ကြည့်မယ် Okay ဒီမှာ Toyota ဆိုပြီးတော့သူရဲ့ဒီမှာ2000လားဒီတော့ပေါ့2000ပေါ့ဒီကထွက်လာရပါတော့ Okay အဲ့ဒါဆိုရင် do argument constructor သူက constructor မှာကဒီသူရှိသလောက်ပဲလက်ခံတာလားဆိုတော့မဟုတ်ဘူးပေါ့ constructor မှာဒီ argument constructor မှာပေါ့နော်ကြိုက်တဲ့လောက်ရေးလို့ရရပေါ့ argument constructor တွေရေးလို့ရတယ်ဥပမာ public car ဆိုပြီးတော့ name တစ်ခုပဲပေါ့ car name တစ်ခုပဲ assign လုပ်မယ်ဆိုပါစို့အဲ့ဆိုရင် this store name နဲ့ကို name pass လုပ်မယ်ဒီ name ကို pass လုပ်လိုက်မယ် okay အဲ့ဒါဆိုရင်ဒီမှာစမ်းကြည့်မယ်ပေါ့နော်one argument constructor ပဲသုံးမယ်ပေါ့အဲ့ဆိုရင်ဒီမှာသူ့ရဲ့ name က Toyota ဆိုထွက်လာမယ်သူရဲ့ price ကမရှိဘူးထည့်မထားဘူး0အနေနဲ့ထွက်လာနိုင်မယ်ဒီမှာဆိုရင် Toyota ထည့်ထားတယ် 0.0 ဆိုပြီးထွက်လာတယ် okay အဲ့ဒါဆိုရင် one argument constructor ကိုပဲပေါ့ထပ်ရေးခြင်းပဲပေါ့ string ဆိုပြီးတော့ new name ဆိုပါတော့ new name ပေါ့အဲ့လိုရေးလို့ရလားဆိုတော့မရဘူးဘာကြောင့်လဲဆိုတော့သူက constructor ကအရင်ဆုံးကြည့်လိုက်တယ်ပေါ့ဒီမှာဆိုရင်သူ့ရဲ့ type က string ဒီမှာဆိုရင်သူ့ရဲ့ type ကလည်း string ဒါပေမဲ့ different name ဖြစ်နေတော့မှเนาะ parameter name ဖြစ်နေမယ်ဆိုရင်တော့မှမရပါဘူးဘာလို့ဆိုတော့သူရဲ့ type ကတူတဲ့ကြောင့်ဒါတစ်ခုတည်းဆိုပြီးတော့သူကသတ်မှတ်လိုက်တယ် okay အဲ့ဒါဆိုအဲ့လိုရေးလို့မရဘူးပေါ့เนาะ okay နောက်ထပ် feed တစ်ခု constructor စောင့်မယ်ပေါ့ devel တွေက price တစ်ခုအဲ့ဆိုရင် this တော့ price ရဲ့ကို price okay ဒီလိုရေးလို့ရလားရတယ်ဒီမှာဆိုရင် devel price ပေါ့အဲ့ဒါဆိုရင် price တစ်ခုပဲ assign လုပ်သွားမယ်ပေါ့เนาะ okay price တစ်ခု assign လုပ်ကြအောင်ပေါ့9000ဆိုပါစို့အဲ့ဆိုရင် name နဲ့မှာဘာမှမရှိဘူး price ထဲမှာ9000ဆိုရင် okay run ကြည့်မယ် okay ဒီမှာ name တန်ဖိုးကနားအနေနဲ့ထွက်လာတယ်သူရဲ့တန်ဖိုးက9000အနေနဲ့ထွက်လာတယ် okay နောက်တစ်ခုဒီမှာဆိုရင် one argument constructor နှစ်ခုစောက်ထားတယ် fee ကနှစ်ခုရှိရပေါ့နောက်ထပ် two argument constructor တစ်ခုစောက်ကြည့်မယ်ပေါ့ဒါကကြတော့အရင်ဆုံး name pass တာပဲပေါ့နော်ပြီးမှ devel price ကို pass တာ okay အခုဟာက name pass မလုပ်တော့ဘူးပေါ့နော် devel value ရင် pass လုပ်ကြည့်ရအောင်ပြီးရင် string ဆိုပြီးတော့ name ပေါ့နောက်မှရေးမယ်ပေါ့ okay ဒီတိုင်းဆိုရင်ပြီးရင် this dot ဒါကတော့ကြိုက်တယ်လို့ရေးလို့ရပါဘော name ရေးတယ်ရတယ် name ဒါ price okay ဒီကနှစ်ခုဒါရင်ရေးလိုက်ရတာရေးပေါ့ okay best price တွေရဆိုရင်တော့ဒါအရင်ဆုံးပေါ့သူထဲမှာပါတဲ့ fee ကိုအစင်လိုက်ရေးပေါ့နော်ဒါကတော့ပို့ပြီးတော့ကောင်းပါတယ်အဲ့ဒါဆိုရင်ဒီထဲမှာပေါ့9000ပြီးမှဒီမှာ Toyota ဆိုပြီး pass လုပ်မယ်နော် okay အဲ့တော့ဆိုရင်သူက constructor ဒီကောင်တိသွားတယ် dual argument constructor နှစ်ခုရှိတော့ညာတယ်ပေါ့သူ့ရဲ့ type ကဒါ price ကအရင်လာတယ်ပေါ့ပြီးရင်string ကနောက်မှလာတယ်ဆိုတော့ဒီ constructor ကိုရင်သုံးသွားတယ်ပေါ့ဒါဆိုရင်ဒီဟာကိုသုံးသွားတယ်ပေါ့ဒီဟာကိုမသုံးဘူးပေါ့ okay အဲ့ဒါဆိုရင်ဒီကောင်စမ်းကြည့်မယ် Toyota 9000ဒီမှာထည့်ထားတဲ့အတိုင်းပဲပေါ့ okay အဲ့ဒါဆိုရင်ဒီဟာကိုဖြတ်ကြည့်မယ်ပေါ့နော်ဒီဟာကိုဖြတ်ကြည့်ပြီးတော့ဒီတိုင်းထည့်တာအဆင်ပြေလားပေါ့ဒီမှာဆိုရင်ဒီမှာလက်ခံတာက string ရဲ့ devel ရဲ့တကယ် pass လုပ်လိုက်တာက devel ရင် pass လုပ်လိုက်တယ်ပြီးမှ string ဒီမှာဆိုရင် error ဖြစ်သွားတယ်ဒါဆိုရင် run လို့မရပါဘူးလုံးဝ error တက်သွားပါလိမ့်မယ် okay ဒါဆိုနားလည်မယ်ထင်တယ် okay ဒီကောင်ပြန်ဖွင့်လိုက်မယ်ပေါ့နော် okay ဒီမှာရှိတာကအများဆုံး one argument constructor ရှိတယ်ပြီးရင် two argument constructor ရှိတယ်အဲ့ဒါဆိုရင်နှစ်ခုပဲရှိတော့သုံးခု pass လုပ်ကြည့်မယ်ပေါ့သုံးခုမြောက်ရှိလားဆိုတော့သူ့မှာမရှိဘူးအများဆုံးရှိတာ two argument constructor တွေအောင်ရှိတယ်အဲ့ဒါဆိုဒီမှာ constructor မရှိတော့ဘူးပေါ့ဒီမရှိတော့ကြောင့်ဒီမှာ create constructor လောက်ပါညာဆိုပြီးပြနေအဲ့လိုသုံးလို့မရဘူးဒါဆိုရင်လည်း error ဖြစ်တယ်ပေါ့နော် okay ဒါဆိုရင် constructor အသုံးပြုပုံကိုနားလည်မယ်လို့ယူဆပါတယ်ပေါ့နော်နောက်ထပ်ဗီဒီယိုတွေမှာဆုံကြရအောင်ဆုံးဖြတ်ကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ် bye bye